ဗိုလ်တပ်ဘူးလေးကအရှင်ပြိုင်ကစားခဲ့တဲ့ထိုင်း FA ဖလားရဲ့ပွဲစဉ်တစ်ပွဲအဖြစ်ရင်မိုးအောင်ရဲ့ရာရောင်း FC အသင်းဟာရိုင်းအီဒီယူနိုက်တက်အသင်းနဲ့အရှင်ပြိုင်ကစားခဲ့ပါတယ်။အဆိုပါပွဲစဉ်မှာရင်မိုးအောင်ကရာရောင်း FC အသင်းရဲ့နောက်ချံတိုက်စစ်နေရာကနေပါဝင်လာခဲ့ပါတယ်။ပွဲကစားချိန်2မိနစ်မှာအသင်းပေါ်ရဲ့ကန်သွင်းချက်ကိုသမားစီကပြန်ထွက်လာတဲ့ဘောလုံးကိုရင်မိုးအောင်ကအကောင်းဆုံးအဆုံးသတ်ကရာရောင်း FC အသင်းဦးဆောင်ကိုစတင်ရရှိခဲ့ပါတယ်။အဆိုပါတွင်ကိုဟာရင်မိုးအောင်ရဲ့ပထမဆုံးခီးချက်ဖြစ်သွင်းယူခဲ့တဲ့တွင်ကိုပဲဖြစ်ပါတယ်။ပြိုင်ပွဲကစားသမားများဟာရင်မိုးအောင်ကိုခက်ကြမ်းကြမ်းဟတ်တားနေရကိုလည်းတွေ့နေရပါတယ်။ပွဲကစားချိန်14မိနစ်မှာရင်မိုးအောင်ရဲ့ပေးပို့မှုကနေအသင်းပေါ်ရဲ့အဆုံးသတ်ချက်လွဲချော်သွားခဲ့ပါတယ်။ပွဲကစားချိန်33မိနစ်မှာရင်မိုးအောင်ရဲ့ free kick ကန်ချက်အတော်လေးကောင်းမွန်ခဲ့ပေမဲ့ဘိုးပေါင်းနဲ့အနှဲငယ်လေးလွဲသွားခဲ့ပါတယ်ပွဲကစားချိန်53မိနစ်မှာရေမိုးအောင်ရဲ့ကန်သွင်းချက်ကိုလည်းပြိုင်ဘက်ကိုသမကာကွယ်နိုင်ခဲ့ပါတယ်။ပွဲကစားချိန်59မိနစ်မှာရေမိုးအောင်ရဲ့ကန်သွင်းချက်ဂိုးတိုင်ထိပြီးပြန်ထွက်လာတဲ့ဘောလုံးကိုအသင်းဘော်ကအဆုံးသတ်နိုင်ခဲ့ရာကြောင့်ရာရောင်း FC အသင်းနောက်ထပ်ဦးဆောင်ဂိုးတစ်ခုထပ်မံရရှိခဲ့ပါတယ်။ပွဲကစားချိန်65မိနစ်မှာရင်မိုးအောင်ကဂိုးသမားနဲ့တူချင်းအတွက်အသင်းဖော်တန်ဘောလုံးပေးဖို့ခြင်းမရှိဘဲကိုယ်တိုင်ပင်အဆုံးသတ်ခဲ့ပေမဲ့ဘိုးပါတန်ထိသွားခဲ့ရာကြောင့်နစ်နာသွားခဲ့ရပါသည်။ပွဲကစားချိန်68မိနစ်မှာဂိုးပြက်အနိုင်ရနေတဲ့ရာရောင်းအစီအသင်းဟာရင်မိုးအောင်ကိုလူစားလဲပြီးအနာပေးလိုက်ပါသည်။နောက်ပိုင်းပွဲကစားချိန်မှာလိုင်းအီဒီယူနိုက်တက်အသင်းခြေပါကိုတကုတ်ပြန်လည်ရရှိသွားခဲ့ပြီးပွဲအပြီးမှာတော့ဂျာယောင်းအစီအသင်းက၄ဂိုးတကုတ်ဖြင့်အနိုင်ရရှိခဲ့ပါတယ်။ပထမဆုံးထိချက်ဖြင့်ဂိုးသွင်းယူခဲ့တဲ့လူမိုးအောင်ဆိုတဲ့အကြောင်းကိုတိစက်ပေးခြင်းဖြစ်ပါတယ်။ကြီးစုအားပေးခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။